Fancy Tainting Kanayare, Nanganoe, Daminga, Poku, Don San Sujiga, Covid 19 Kayoga, Tadia Nine, John Twinia, Pidu Rego, Nonza, Sabuni, John Shinny, Remark Saint, Renzaga, Palibare, Tigre Nebiro Council, Windrain Pilote, Tu Tiao Tia Quemasami, Shinny Pune, Minenase, Kan Tuyajima, Don San Sujiga, Kulu, Doraba, Tabioma, Amiati. โควิดเนี่ยปัจจัยบิโอมาเราอกงลงโอ้คือจะใส่หนีจ้าบุเลยไอ้เราหมาบาลเลยใช่ปีดูเรียบร้อยบุเลยตุ๊ดตาใส่ปุ่นหนีบาลโควิดเนี่ยปัจจัยบิโอจะไหนงานลงได้แต่มาโควิดเป็นลูกเช่นนี้อยู่เลยหนีทายเอ้อกูดีเนี่ยบิโอเย่โควิดเช่นนี้อยู่เลยตุ๊ดตีเช่นลงมีราชีบาลเลยใช่ไอ้เราเราดีอ่ะมึงเนี่ยมาปัจจัยบิสาเข้าไปเลยข้าวไรตุ๊ดเจ้าตุ๊ดมัสมัสจะบาลเลสีบาลสุดเลยแต่ยังได้ยาเราเปลี่ยวบาลเลยอกงลงมึงเปลี่ย
ဒုတိယ covid line ကိုကြုံတွေ့ခဲ့ရပြီးမဲ့သူ့ရဲ့ဥဆောင်မှုနဲ့ကောင်းစွာကျော်ဖြတ်နိုင်ခဲ့တဲ့မှတ်တမ်းကောင်းတွေရခဲ့ပါတယ်။တနိုင်ငံလုံးမှာနိုင်ငံတကာအဆင့်မီယာယီကုသရေးစောင့်ကြည့်ရေးစင်တာတွေဖွင့်လှစ်နိုင်ခဲ့ပြီးကျန်းမာရေးဝန်ထမ်းအနေနဲ့စေတနာဝန်ထမ်းများစွာလဲတက်ကြွစွာပါဝင်ဆောင်ရွက်ခဲ့ကြသလိုပြည်သူတွေရဲ့ပူးပေါင်းဆောင်ရွက်မှုဟာလဲအဲ့ဒီကာလမှာအမြင့်ဆုံးကိုရော
ီးဦးစားပေးအဆင့်တွေစနစ်တကျထိုးနှံမှုစီစဉ်နေတော့မှာစစ်တပ်ကအာဏာသိမ်းလိုက်တာဖြစ်ပါတယ်။ယခုအခါမှာတော့ရင်ငါထက်ပြန့်နှံ့မှုမြန်ပြီးအသက်ဆုံးရှုံးနိုင်ခြင်းပိုများတဲ့မျိုးဗီဇအသွင်ပြောင်းကိုရိုနာဗိုင်းရပ်စ်ပိုရောက်ရှိလာပြီးကိုဗစ်တတိယလိုင်းအသွင်ဆောင်းကဇွန်လမှစလို့ပိုးတွေ့သူဥယျာဉ်တကြောပြန်တဟုန်တို့မြင့်တက်လာခဲ့ပါပြီ။အခုချိန်တွေမှာတော့အာဏာသိမ်းမှုကိုဆန့်ကျင်တဲ့ကျန်းမာရေးဝန်ထမ်းတွေစင်နာဝန်ထမ်းတွေဟာလည်းပုံမှန်မျိုးစုံတက်အမှုဖွင့်ခံရလို့အများပြားထွက်ပြေးတိမ်းရှောင်နေရပါတယ်။စစ်ကောင်စီဟာဂျန်ကုန်စေးုံကြီးလိုပုံမှန်ပြည်သူကျန်းမာရေးဝန်ဆောင်မှုကိုတော့အချိန်ပြည့်ပေးနိုင်မှုမစီမံနိုင်သေးပါဘူး။လာတော့ပဲနိုင်ငံနဲ့ပြင်ဆင်ထားတဲ့စစ်ကောင်စီရဲ့ကုလရေးကာကွယ်ရေးဌာနတွေဟာလည်းဒေါင်ဆန်းစုကြည်လက်ထက်ကနဲ့ဘလို့မှနှိုင်းရှင်လို့မရတော့အောင်စုပ်ပြတ်နှုံချလွန်းနေရကြောင်းပြည်သူတွေရဲ့ဝေဖန်မှုတွေလည်းများစွာမြင့်တက်နေတာပါ။ COVID ပထမလိုင်းနဲ့ဒုတိယလိုင်းတွင်ကူးစက်မှုများပြားတဲ့ရန်ကုန်မြို့မှာစေတနာဝန်ထမ်းဖြစ်လောက်ကင်ခဲ့သူတဦးကတော့လူကိုလူလို့သတ်မှတ်တဲ့စာနာတဲ့အစိုးရနဲ့ပဲလက်တွဲအလုပ်လုပ်ကင်လူချောင်းပြောပါတယ်။ပြည်သူတွေကလှူမလားမလှူမလားတော့ဒါမြင်ကြည့်လို့ရပါတယ်။စိတ်ထဲမှာလည်းတွေးကြည့်လို့လည်းရတယ်။မြင်လဲမြင်နေရတယ်မြင်ကြည့်လို့လည်းရတယ်သိကြတာပေါ့။စစ်ကောင်စီအနေနဲ့ကိုဗစ်ကို control လုပ်ချင်စိတ်တော့ရှိရလားဆိုမျိုးကျွန်တော်ကပြန်ပြီးတော့မိကွန်းထောက်အောင်ပေါ့။ control လုပ်ချင်စိတ်မရှိဘဲနဲ့ for show သဘောမျိုးနဲ့ဒီဟာကိုကိုဗစ်ကိုဒီကူးနေတာတွေပါလေသိကူးမဆိုင်ဘောကိုဗစ်ဖြစ်နေရောမင်းတို့ကောင်ညင်ညင်နေကြငါတို့ကမင်းတို့ကောင်းအောင်လုပ်ပေးတာဆိုတော့ဟို mindset မျိုးနဲ့တွားလို့တော့မရဘူးလက်ရှိမြန်မာနိုင်ငံမှာကိုဗစ်ပိုးကူးစက်သူ3000ခွဲနီးပါးရှိနေပြီးတင်ဆုံးသူ3000ကျော်အထိရှိပါတယ်ပြည်내မှာစကိုင်းတိုင်းကအများဆုံးဖြစ်နေပြီးရန်ကုန်ကဒုတိယလိုက်ခါချင်းပြည်နယ်ကတတိယနေရာမှာရှိနေပါတယ်ခင်ဗျာ